Ngaba today's ID ကနေကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့ပုံပြင်ခြင်းနဲ့ဝါသနာရှင်တွေအတွက်နောက်ခံရှုပ်ပွားနေတဲ့ background တွေကိုကိုကဖျောက်ခြင်းနဲ့နောက်ခံကိုအရောင်တွေပြောင်းခြင်းနဲ့ဆိုရင်ဘယ်လိုလုပ်ရမလဲဆိုတာကိုဝေမျှပေးမှာဖြစ်ပါတယ်ဒီတော့ကျွန်တော်နဲ့အတူတူလိုက်လုပ်ကြည့်ရအောင်ပါရင်ဦးဆုံးကျွန်တော်တို့က Play Store ကနေ remove background ဆိုတာလေးကိုတွားပြီးတော့ down မှာဖြစ်ပါတယ် remove background remove pg ဆိုရင်ကြာပါပြီဒီကောင်လေးဖြစ်ပါတယ်ဒီကောင်လေးကိုရင်ဆုံး down ထားဖို့လိုပါမယ်အဲ့ဒါပြီးရင်ကျွန်တော်တို့က open နဲ့ဖွင့်လိုက်ပါမယ်သူကတောင်းရတာလဲလွယ်ကူပြီးတော့ယူရှင်းလာပါတယ်အဲဆိုရင် upload အဲ့ထဲမှာကိုကတိဖြတ်ရှင်တဲ့ background ဖြောက်ရှင်တဲ့ပုံလေးကိုရင်ဆုံးရွေးပါမယ်ဟောကတော့ဒီထဲကဒီပုံလေးကိုကျွန်တော်ကနောက်ခံကိုအရောင်ပြောင်းမှာဖြစ်ပါတယ်ဒီလိုင်စင်ပုံလေးကိုနောက်ခံအရောင်ပြောင်းမှာဖြစ်ပါတယ်နောက်ခံအနီလေးထားလိုက်ပါမယ်ဒါဆိုရင်တော့အရောင်လေးပြောင်းကြဖြစ်သွားပါပြီလောကိုကအရောင်လေးမကြိုက်သေးဘူးနောက်ခံရှုခင်းလေးတွေထည့်မယ်ဆိုလည်းရပါတယ်ဒီလိုလေးတွေပါကိုပုံနဲ့လိုက်ဖက်မဲ့ background လေးကိုရှာပြီးရေးထည့်လို့ရပါတယ်ဒီလိုလေးတွေပါခင်ဗျာဒါဆိုရင်တော့အားလုံးပဲရှုပ်ပွားနေတဲ့ background တွေကိုအလွယ်တကူလေးဖယ်ရှားလို့ရပါပြီအားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လေးလုပ်ပေးကြပါအောင်အားလုံးကိုကျေးဇူးတူပဲတင်ရှိပါတယ်ခင်ဗျာဒီတဲ့ကောင်းမွန်တဲ့အကြောင်းအရာဘုသူတ္တတွေကိုတင်ဆက်ပေးသွားပါဦးမယ်